ပါရှင် MCN သတင်းဌာနရဲ့ business today စီစဉ်ကနေကြိုဆိုပါရစေ။ဒီစီစဉ်မှာဆိုရင်တော့နေ့စဉ်နိုင်ငံတကာသုံးငွေကြေးပေါင်စည်းရေးနဲ့အတူရွှေစင်းနှုန်းနဲ့73စီစင်းနှုန်းနဲ့စံစင်းနှုန်းပါဝင်စီးပွားရေးဆိုင်ရာထူးခြားတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ပထမဆုံးအနေနဲ့နိုင်ငံတကာသုံးငွေကြေးပေါင်စည်းနှုန်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဒီကနေ့2016ခုနှစ်အောက်တိုဘာလ26ရက်နေ့ဗဟုသုံးနေ့မှာဗဟိုဘဏ်ကထုတ်ပြန်တဲ့ငွေကြေးပေါင်စည်းနှုန်းတွေမှာဆိုရင်တော့အမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1182ကျပ်၊ဥရောပကျပ်ယူရိုကိုမြန်မာကျပ်ငွေ1395ကျပ်၊စင်ကာပူဒေါ်လာကိုမြန်မာကျပ်ငွေ923ကျပ်၊တရုတ်တယွမ်ကိုမြန်မာကျပ်ငွေ189ကျပ်၊အိန္ဒိယကျပ်ရူပီကိုမြန်မာကျပ်ငွေ19ကျပ်၊မလေးရှားတရင်ဂစ်ကိုမြန်မာကျပ်ငွေ308ကျပ်နဲ့ထိုင်းတစ်ပတ်ကိုမြန်မာကျပ်ငွေ36ကျပ်ဝန်းကျင်တည်တည်ရှိနေရဖြစ်ပါတယ်။ခုရပိုင်းအတွင်းမှာတော့မြန်မာကျပ်ငွေတန်ဖိုးဇက်တိုက်ကျဆင်းနေပြီးအမေရိကန်ဒေါ်လာနဲ့ဥရောပယူရိုငွေတွေကတော့မြင့်တက်နေပါရှင့်။ဆက်လက်ပြီးဒီကနေ့အတွက်ရွှေစည်းနှုန်းတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ဒီကနေ့နေ့လယ်3နာရီမှာမြန်မာရွှေစည်းကွက်မှာစစ၆ဘေးတစ်ကြက်သားအယောင်စည်းကတော့မြန်မာကျပ်ငွေ 83,900 ကျပ်နဲ့အဝယ်စည်းကတော့မြန်မာကျပ်ငွေ 83,400 ကျပ်စည်းဖြစ်ခဲ့ပါတယ်။ကမ္ဘာရွှေစည်းကွက်မှာဆိုရင်တော့တစ်ထရိုင်အောင်စကိုအမေရိကန်ဒေါ်လာ1266.45 ဒေါ်လာပေါင်စည်းရှိနေပါတယ်။ရွှေစည်းနှုန်းဟာဒီနေ့နေ့လယ်ပိုင်းမှာတော့ 83,900 ကျော်ထိမြင့်တက်သွားပါတယ်။ခုဖော်ပြပေးထားတဲ့ရွှေစည်းနှုန်းတွေကတော့ဒီနေ့နေ့လယ်3နာရီမှာနောက်ဆုံးထွက်ပေါ်နေတဲ့ပေါင်စည်းတွေဖြစ်ပြီးအချိန်နဲ့ရင်းညီပြောင်းလဲနိုင်ပါတယ်ရှင်။ဆက်လက်ပြီးရန်ကုန်မြို့က73စီစည်းနှုန်းခြေနေကိုတင်ဆက်ပေးရမယ်ဆိုရင်တော့ဒီဇယ်တလီတာကိုမြန်မာကျပ်ငွေ625ကျပ်ကနေ650ကျပ်ဝင်းကျင်ပရီမီယံဒီဇယ်တလီတာကိုမြန်မာကျပ်ငွေ640ကျပ်ကနေ680ကျပ်ဝင်းကျင်အောက်ကျိန်း92တလီတာကို630ကျပ်ကနေ650ကျပ်ဝင်းကျင်အောက်ကျိန်း95တလီတာကိုမြန်မာကျပ်ငွေ690ကနေ690ကျပ်ဝင်းကျင်တည်တည်ပေါင်စည်းနှုန်းတွေရှိနေပါတယ်73စီစည်းနှုန်းဟာခုရပိုင်းအတွင်းမှာမြင့်တက်လာနေပြီးတလီတာကိုမြန်မာကျပ်ငွေ900နီးပါးကိုတဖြည်းဖြည်းရောက်ရှိလာနေရဖြစ်ပါရှင်ဒီကနေ့အတွက်စံစည်းနှုန်းပြောင်းလဲတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့အမထစံကျန်တဲ့အိတ်ကိုအရေးသွေးပေါ်မူတည်ပြီးတော့18000ကျပ်ကနေ18500ကျပ်ပတ်ဝန်းကျင်ရှိပြီးစံကျောပေါ်စံမွေတဲ့အိတ်ကိုလည်းအရေးသွေးပေါ်မူတည်ပြီးတော့3100ကျပ်ကနေ3500ကျပ်ထိရှိရလို့မြန်မာနိုင်ငံစံစဘာကုန်စည်တိုင်းဝါဒကနေသိရှိရပါတယ်ရှင်ဆလဘီဒီကနေ့အတွက်ရန်ကုန်စတော့အိတ်ချင်းနောက်ဆုံးဈေးကွက်အခြေအနေကိုတင်ဆက်ပေးရမယ်ဆိုရင်တော့ First Myanmar Investment Company Limited ကနေအစုရှယ်ယာတစုကို18000ကျပ်နဲ့ဈေးဖွင့်ထားပြီး18000ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်။မြန်မာသီလဝအစည်းအဝေး Holding Public Limited ကတော့အစုရှယ်ယာတစုကို5000ကျပ်နဲ့ဈေးဖွင့်ထားပြီး5000ကျပ်နဲ့ပဲဈေးပိတ်ခဲ့တာပါ။မြန်မာ Citizen Bank Limited ကတော့အစုရှယ်ယာတစုကို9500ကျပ်နဲ့ဈေးဖွင့်ထားပြီး9500ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်။ဒီကနေ့မှာဆိုရင်တော့ FMI နဲ့မြန်မာသီလဝအစည်းအဝေးတို့ရဲ့အစုရှယ်ယာဈေးနှုန်းတွေကတော့မြင့်တက်လာနေတာဖြစ်ပါရှင်။MCN သတင်းဌာနရဲ့ Business Today အစီအစဉ်ကိုတော့ www.mcntv.news မှာဝင်ရောက်ကြည့်ရှုနိုင်မှာဖြစ်သလိုလူမှုကွန်ရက်စာမျက်နှာ Facebook ပေါ်မှာဆိုရင်တော့ MCN TV News အမည်နဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ MCN သတင်းဌာနရဲ့ရုပ်မြင်သံကြားအစီအစဉ်တွေမှာကြော်ညာထည့်သွင်းလိုချင်တဲ့ဆိုရင်တော့ဖုန်းနံပါတ် 3936398469 ကိုဖြစ်စေ email လိပ်စာကတော့ newsroom.mcn@gmail.com ကိုဖြစ်စေဆက်သွယ်နိုင်ပါတယ်။ MCN သတင်းဌာနရဲ့ Business Today အစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အထူးပဲကျေးဇူးတင်ရှိပါတယ်။ကျမရှိဝေမှုပါရှင်။